မင်္ဂလာပါ CNN သတင်းဌာနရဲ့2023ခုနှစ်အောက်တိုဘာ10ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ဒီနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့မြန်မာနိုင်ငံတွင်လက်နက်ကင်ပဋိပက္ခတွေဟာပုံမကျေပြန့်လာနိုင်တယ်လို့ကရှင်နိုင်ငံတမတူကပြောဆိုလိုက်တဲ့သတင်းအမေရိကန်ကအစ္စရေလီစစ်တင်ပေါ်နဲ့လေယာဉ်တွေဆီလွတ်သွားမယ်လို့ကာကွယ်ရေးဝန်ကြီးကပြောဆိုလိုက်တဲ့သတင်းပါပဲနောက်ဆုံးရပြည်တွင်းသတင်းနိုင်ငံတော်သတင်းနဲ့အားကစားသတင်းတွေကိုတင်ဆက်ပေးပါမယ်ခင်ဗျာပထမဆုံးသတင်းတစ်ပုဒ်အနေနဲ့မြန်မာနိုင်ငံတွင်လက်နက်ကင်ပဋိပက္ခတွေဟာပုံမကျေပြန့်လာနိုင်တယ်လို့ကချင်နိုင်ငံရေးတမတူဦးဖြစ်သူဦးကွန်ကောင်အောင်ခန့်ကပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါခင်ဗျာမြန်မာနိုင်ငံတွင်လက်နက်ကင်ပဋိပက္ခဟာပုံမကျေပြန့်လာနိုင်တယ်လို့ကချင်နိုင်ငံရေးတမတူဦးကွန်ကောင်အောင်ခန့်က CNN သတင်းဌာနကိုပြောပါတယ်2023ခုနှစ်အောက်တိုဘာ9ရက်နေ့ညပိုင်းကလိုင်စာမြို့နေရှိမုံလန်ခတ်တိုက်ပွဲချောင်စခတ်မှာပေါက်ကွဲမှုတစ်ခုဖြစ်ခဲ့ပြီး29ဦးတေဆုံးက56ဦးဒဏ်ရာရရှိခဲ့ကြောင်းကချင်လွတ်လပ်ရေးတပ်မတော် KIA မှသတင်းနဲ့ပြန်ကြားရေးတာဝန်ခံပုံမူကြီးနော်ဘူးကပြောပါတယ်အဲ့ဒီပြည်ပခတ်ဟာပုံမူပြင်းထန်လာနိုင်တယ်လို့ကချင်နိုင်ငံရေးတမန်ဦးကွန်ကောင်အောင်ခန်းကပြောပါတယ်အဲဒါကတော့နောက်ဆက်တွဲဖြစ်သွားပါလိမ့်မယ်ပထမဦးဆုံးကတော့ကျွန်တော်ကချင်လူစုကတော့စိတ်နာကြီးနေတယ်ပဲအဲရောက်မှုကတော့အဲ့ဒီသွားတယ်နောက်တစ်ချက်ကတော့လက်ကင်ပဋိပက္ခကတော့ပုံမှန်ပြင်ထန်လာမဲ့တဘောမျိုးတော့ဖြစ်ပါတယ်အတူတူအစ်စ်မှာတော့ဘာလို့လဲဆိုတော့ဒီလူလူသူတော့ဒီမှာခါခါတီးတီးခံစားရရပိုင်းကြီးဖြစ်နေတော့ဒါကြီးကတော့တုံ့ပြန်မှုတော့ဖြစ်လာမှလို့ပဲကျွန်တော်တို့လိုပဲတုံ့တပ်ပါတယ်အဲ့ဒီမုံလန်ခတ်တိုက်ပွဲချောင်စကန်ပောက်ကွဲမှုကိုမြမတက်မတော်ပဲလှုပ်ဆောင်ခဲ့ခြင်းဖြစ်တယ်လို့ KIA မှသတင်းနဲ့ပြန်ကြားရေးတာဝန်ကပုံမူကြီးနော်ဘူးကသတင်းဌာနတွေကိုပြောကြားထားပါတယ်။ဒါပေမဲ့နာဆာကသတင်းထုတ်ပြန်ရေးအဖွဲ့ကောင်ဆောင်ဘိုလ်ချုပ်စော်မင်းထွန်းကတော့မိမိတို့လှုပ်ဆောင်တာမဟုတ်ကြောင်းပောက်ကွဲမှုဖြစ်စဉ်ကိုစုံစမ်းနေတယ်လို့2023ခုနှစ်အောက်တိုဘာ10ရက်နေ့မှာသတင်းထုတ်ပြန်ခဲ့ပါတယ်။ဒီလိုင်းစာသတင်းနဲ့ပတ်သက်ပြီးကျွန်တော်တို့အနေနဲ့လည်းစုံစမ်းနေတယ်ဖြစ်ပါတယ်။တခုကကျွန်တော်တို့အနေနဲ့ကဒီနေဇဒေတာတည်ငြိမ်အေးချမ်းရေးကိုအမြဲတမ်းကျွန်တော်တို့ထိန်းသိမ်းဆောင်ရွက်လျက်ရှိတယ်။ဒီနေဇဒေတာနဲ့နေတဲ့နေရာမှာကျွန်တော်တို့ညသကောင်အချိန်လောက်ကြီးမှာဒါပုံကျတိုက်ခိုက်တယ်လို့ဒါလက်နေကြီးနဲ့ပြစ်ခတ်တယ်တော့ဆိုတာဖြစ်နိုင်မလားဆိုတာဖြစ်နိုင်သလားဆိုတာဒါစဉ်းစားစီခြင်းပါလေကျွန်တော်တို့ပြောခဲ့ပြီးဖြစ်တယ်ဒီတပ်မတော်အနေနဲ့ကတော့ဒါမိတိဌာနချုပ်ဆိုဒါကကျွန်တော်တို့လက်နက်ကိုင်တောင်းချနေတဲ့တောင်းချသူတွေမိတိဌာနချုပ်ဆိုကျွန်တော်တို့ဒါပြစ်ခတ်နိုင်တယ်တိုက်ခိုက်နိုင်တယ်သို့တော့ကျွန်တော်တို့ပြစ်ခတ်တိုက်ခိုက်မှုမရှိခဲ့ဘူးဆိုတာကိုဒါကျွန်တော်တို့ပြောပြီးဖြစ်ပါတယ်အဲဒီမှာလည်းသတင်းမျိုးမျိုးပြောကြတာပေါ့လေတကယ်ကြီးအဲဒီအဖွဲ့အစည်းကိုယ်တိုင်ကကသတင်းမျိုးမျိုးပြောနေတာရှိတယ်အဲစစ်တပ်ကလေရင်နဲ့ပြစ်ခတ်တယ်တပ်မတော်ကလေရင်နဲ့ပြစ်ခတ်တယ်အဲတချို့လည်းလက်နက်ကြီးနဲ့ပြစ်ခတ်တယ်ဆိုတာမျိုးဒါမတိမကျမရေမရပြောနေတာမျိုးရှိတယ်အဲကျွန်တော်အတိအကျပြောနိုင်တာတခုကတော့အဲဒီနေရာပေါ့ခုနေရာဒီပောက်ကွဲမှုဖြစ်ခဲ့တဲ့နေရာဒီဒါ KIA နည်းနည်း UAV တွေတုံးပြီးတော့မောင်းသူမလေးတွေတုံးပြီးတော့တပ်မတော်စခန်းတွေကိုဒရော်ဘုံးလာချတဲ့နေရာစစ်ကြောင်းတွေအပေါ်မှာဒရော်ဘုံးလာချတဲ့နေရာဖြစ်တယ်အဲဒါကြောင့်မလို့ဒီမှာပောက်ကွဲမှုတစ်ခုဖြစ်ခဲ့တယ်ဒီပောက်ကွဲမှုဒီဘာကြောင့်ဖြစ်တယ်ဆိုတာတော့ကျွန်တော်တို့စုံစမ်းနေကြပဲဖြစ်တယ်ယခင်တော့လည်းကျွန်တော်တို့ဒီလိုင်စာနီးမှာဒါ KIA ရဲ့လက်နက်ခဲယမ်းတုံးလိုင်းအောင်တစ်ခုပောက်ကွဲခဲ့တယ်သူတို့အနေနဲ့သတင်းဖုံးကွယ်ပြီးလောက်ခဲ့တာမျိုးရှိတယ်အခုလဲ drop bomb နေပူလောင်တဲ့ဟာနေရာပောက်ကွဲတာဖြစ်နိုင်လို့ကျွန်တော်တို့သုံးသပ်တယ်မြေပြင်တရုံးတော့ကျွန်တော်တို့စုံစမ်းနေကြပဲဖြစ်ပါတယ်မြန်မာနိုင်ငံမှာ2021ခုနှစ်ဖေဖော်ဝါရီတရက်နောက်ပိုင်းလက်နက်ကင်ပဋိပက္ခနိုင်ငံတော်ဖြစ်ပွားလာခဲ့ရာဒီကနေ့အချိန်ထိရှောရှားနိုင်ခြင်းမရှိသေးပဲပုံမပြင်းထန်လာနေပါတယ်လက်နက်ကင်ပဋိပက္ခကျေပြန့်လာတာဟာနိုင်ငံရေးဆွေးနွေးမှုအားနည်းရေးဖြစ်ကြောင်းနိုင်ငံရေးအရာဖြေရှာမဲ့လုပ်ငန်းစဉ်တွေလှုပ်ဆောင်နိုင်မှာအဆင်ပြေမှာဖြစ်တယ်လို့ရခိုင်မျိုးသားပါတီ AMP မှဥက္ကဋ္ဌဦးတာထွန်းလာက CNN သတင်းဌာနကိုပြောပါတယ်။အစစ်ကလက်နက်ကင်ပဋိပက္ခကျေပြန့်တယ်ဆိုတာနိုင်ငံရေးဆွေးနွေးမှုတွေလှုပ်ဆောင်နေမှုအားနည်းလို့ကျေပြန့်လာလို့ကျွန်တော်တို့အဲ့လိုသုံးသပ်မိတယ်။အဲ့ဒါကြောင့်နိုင်ငံရေးပြဿနာကိုကိုနိုင်ငံနီလန်ရဖြေရှာမယ်ဆိုရင်နိုင်ငံနီလန်ရဖြေရှာရမှာဟိုရုပ်တော်မှုရှိဖို့အရေးကြီးတယ်ဟိုရိုးရိုးသားသားနဲ့နိုင်ငံနီလန်ရဟိုအဖြေရှာတဲ့ဟိုလုပ်ငန်းစဉ်တွေကိုအကောင့်တွေပေါ်ဖို့လိုတယ်လို့မြင်တယ်အဲ့လိုဟိုနိုင်ငံနီလန်ရအဖြေရှာတဲ့
လုံးငယ်စဉ်တွေကိုလုံးနိုင်မှလက်နက်ကင်ပြည်ပကကဟိုပေါ်ချနိုင်မှဒီလိုမျိုးအဲ့လိုပဲပြောလို့လေလက်ရှိမှာပြည်ထောင်လက်နက်ကင်ပြည်ခွာတွေနိုင်ငံတော်ကကြေကြေပြန့်ပြန့်ဖြစ်ပွားနေပြီးအဲ့ဒီတိုက်ပွဲတွေကြောင့်တိုင်းပြည်ရဲ့ညှဉ်းဆဲရေးနိုင်ငံရေးစီးပွားရေးပညာရေးနဲ့ကျန်းမာရေးတွေဟာဖက်ဖက်ကယုံရင်ကြဆင်းလျက်ရှိနေပါတယ် ဥပဒေကိုဖောက်ပြဆောင်ရွက်မှုတွေကိုဖော်ထုတ်ရေးယူသွားဖို့လိုအပ်တယ်လို့နာဆာကတိုးအခရာကပြောဆိုလိုက်တဲ့သတင်းကိုကြည့်ရအောင်ပါခင်ဗျာဥပဒေကိုဖောက်ပြဆောင်မှုများကိုဖော်ထုတ်ရေးယူသွားရင်လိုကြောင်းနာဆာကတိုးအခရာဒုတိယဗိုလ်ချုပ်မှုကြီးစိုးဝင်းကတောက်23ခုနဲ့အော်တိုဘားလ9ရက်နေ့ကတရားဝင်ကုန်တွေမှုတိုက်ဖြတ်ဦးဆောင်ကော်မတီလုပ်ငန်းညှိနှိုင်းအစည်းအဝေးမှာပြောကြားသွားခဲ့ပါတ
ောင်းနိုင်ငံထုတ်လုပ်မှုနဲ့ကုန်တော်များကိုအဓိကထိုးနှက်နေတဲ့အချက်ကတရားမဝင်ကုန်တော်များဖြစ်နေကြောင်းနိုင်ငံတိုင်းမှာတရားဝင်ကုန်တော်များရှိတော့လေမိမိတို့နိုင်ငံမှာတရားဝင်ကုန်တော်များကခေတ်ဆက်ဆက်ကျေပြတ်စွာအမြင့်တွေကြီးထွားနေတာကြောင့်အဲ့ဒါကိုပြင်းပြင်းထန်ထန်အရေးယူဆောင်ရွက်ရမှာဖြစ်ကြောင်းသူကပြောပါတယ်တရားဝင်ကုန်တော်မှုကိုနိုင်ငံတော်မှတိုက်ဖျက်ရေးအတွက်စီမံဆောင်ရွက်လျက်ရှိပါကြောင်းနေဆက်ကုန်တော်များမှာတရားဝင်ကုန်တော်များကြောင်းနိုင်ငံဖွံ့ဖြိုးများကိုထိခိုက်နှက်နာစေလျက်ရှိကြောင်းပြည်ပတို့ကုန်တော်များဆောင်ရွက်ရမှာတရားဥပဒေနဲ့အညီမှန်မှန်ကန်ကန်ဖြင့်ဆောင်ရွက်ရန်လိုကြောင်းဥပဒေကိုဖောက်ပြဲဆောင်ရွက်မှုများကိုဖော်ထုတ်အရေးယူသွားရန်လိုတယ်လို့ဒုတိယဖော်ချုပ်မှုကြီးစိုးဝေးကပြောပါတယ်လက်ရှိမှာနာဆာကကနာဆာကအဖွဲ့ဝင်ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းကိုကွန်ရိုးရင်းနဲ့စက်သုံးစီလုပ်ငန်းများမှာဒေါ်လာလက်ငွေရယူတဲ့ဆိုကအရေးယူခဲ့တာဖြစ်ပါတယ်။အလားတူကုန်တော်မှုနဲ့ကုန်စည်စည်းမှုမှန်ကန်မြန်ဆန်စေရေးဗိုလ်ကော်မတီရဲ့တွဲဖက်အတွင်းမှုဗိုလ်ချုပ်ရန်အောင်ဆိုကိုလည်းအခရီးလိုက်စားမှုဖြင့်ဖန်ဆီးအရေးယူခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်ဥပဒေနဲ့မလွတ်ကင်းမှုများကိုအရေးယူများဆောင်ရွက်သွားမှာဖြစ်ကြောင်းမမှန်ကန်ကန်နဲ့မဆောင်ရွက်နိုင်ပါကနိုင်ငံရဲ့စီးပွားရေးကိုထိခိုက်တဲ့အပြင်မိမိတို့ဆောင်ရွက်နေတဲ့ပြည်သူလူမှုစီးပွားပေါ်မှာဖွံ့ဖြိုးတိုးတက်ရေးကိုလည်းများစွာထိခိုက်စေပါကြောင်းစီးပွားရေးဖွံ့ဖြိုးတိုးတက်ရေးအဓိကအဟံနာဖြစ်တဲ့တရားဝင်ကုန်တော်မှုကိုယခုထက်ပုံပုံထိရောက်စွာတားဆီးစစ်ဆေးအရေးယူရန်လိုအပ်ကြောင်းသူကပြောပါတယ်ပြည်ရဲဂျူလိုင်းနဲ့ဩဂတ်စတာအတွင်းကဘကိုးတိုင်းဒေသကြီးနဲ့မွန်ပြည်နယ်မှာတရားဝင်ပြောင်းဆန်တည်ယူမှုကိုအရေးယူနိုင်ခဲ့သလိုရန်ကုန်တိုင်းဒေသကြီးကိုဖျက်ချော်ပြီးတရားဝင်ပြောင်းဆန်များတင်ပို့ရန်ကြိုးပမ်းမှုကိုလည်းတားဆီးနိုင်ခဲ့ကြောင်းတီလဝါထူးစီဝါရေးဆောင်မှာကွန်တိုင်နာ7လုံးတရားဝင်ထုတ်ယူမှုကိုလည်းဖော်ထုတ်နိုင်ခဲ့ကြောင်းသိရပါတယ်မြို့ဝကျွန်းပေါ်ဒေသတွေမှာမုတ်တုံဆုတ်ကွာမှုရပ်တန့်နေတာကြောင့်မိုးရွာတုံးမှုဆက်ရှိနေမယ်လို့မိုးလေဝတ္တနဲ့ဆလပေဒညွန်ကြားမှုဦးစီးဌာနကပြောဆိုလိုက်တဲ့သတင်းကိုကြည့်အောင်ပါခင်ဗျာအနောက်တောင်မုတ်တုံလေးဟာမြန်မာနိုင်ငံမြောက်ပိုင်းနဲ့အလဲပိုင်းတို့မှာဆုတ်ခွာသွားပြီးဖြစ်ပေမဲ့လက်ရှိမှာမြဝကျွန်းပေါ်မှာရပ်တန့်နေတဲ့အတွက်ကြောင့်မိုးရွာသွန်းမှုတွေဆက်လက်ရှိနေအောင်မှာဖြစ်တယ်လို့မိုးလေဝသနဲ့ဇလပိတာညွှန်ကြားမှုဦးစီးဌာနမှာညွှန်ကြားရေးမှူးဦးလှထွန်းက CNN သတင်းဌာနကိုပြောပါရယ်။ဒါကြောင့်လာမယ့်ရက်တွေမှာလည်းမြဝကျွန်းပေါ်ဒေသတွေမှာမိုးရွာသွန်းမှုဟာပြတ်အောင်မှာမဟုတ်ကြောင်းမိုးလေဝသနဲ့ဇလပိတာညွှန်ကြားမှုဦးစီးဌာနမှာညွှန်ကြားရေးမှူးဦးလှထွန်းက CNN သတင်းဌာနကိုပြောပါရယ်။မုတ်တုံဟာမြဝကျွန်းပေါ်နာမှာတန့်နေတင့်နေမှာတော့နော်အဲ့တော့အဲ့ဒီသုတ်ကံကြီးကြတော့မြဝကျွန်းပေါ်နားမှာဘုဒ္ဓံစုတ်ဖို့ကနည်းနည်းလေးနှောင့်နေနေတော့အခုတော့မိုးရွာတာတွေကြုံတွေ့လာတာပေါ့နော်ပူများတာပေါ့နော်ဒါမြဝကျွန်းပေါ်လို့နော်မြဝကျွန်းပေါ်ရွာတော့ကျွန်တော်သတ်မှတ်တာမကူရန်ကုန်အေရဝတီအဲ့ဒါမြဝကျွန်းပေါ်ဒေသကြီးလို့သတ်မှတ်နေတော့တောင်ပိုင်းကမွန်ကရင်တနင်္သာရီပေါ့နော်ဒီနေ့အဲ့တော့အဲ့ဒီနေရာဒီမှာကဘုဒ္ဓံမစုတ်တဲ့ခါကျတော့ဘုရားတော်မူရာဦးမုတ်တုံအစုံမှာဖြစ်ပြီးကြတာရှိနေနေနေတဲ့လူတွေကြောင့်များတယ်။အဲ့တော့မိုးကတော့ပြောရင်တော့ဒီဘုတ်တုံကဦးအဲ့ဒီမုတ်တုံအစုံကအဲ့နေရာလေးမှာတင့်နေတဲ့ခါကျတော့ဘုရားနောက်တည့်ရနေတော့ဘုရားတော့ရွာအောင်လို့တော့အများကြီးရွာမယ်။အရင်ပြီးခဲ့တဲ့ရက်တွေမှာရွာတဲ့မိုးရင်ပမာဏတော့တော့မရနိုင်ဘူးလို့ရွာတာတော့ရွာနေတယ်။အဓိကတော့အဲ့ဒီဘုရားပေါ့နော်ဒီဟိုအချိန်တို့အတွင်းရက်တို့အတွင်းဘုရားတို့ပမာဏတွေရတဲ့ခါမျိုးကြရင်ဆိုတော့ဒီရည်ကြီးရရှာမျိုးတွေကျုံ့လာနိုင်မဟုတ်တော့အစုတ်လေဒီငင်းတဘူးခင်မှုများတဲ့ကာလတွေကအဲမျိုးရုပ်ပစ်ထားတွေဆိုတော့ရတူလို့အတွင်းမိုးပြီးခံစွာရတဲ့အနေထားမျိုးလေးတွေဒါပြင်မြောက်ပိုင်းနဲ့အလဲပိုင်းဒေသတွေမှာလည်းမုတ်တုံလေးဆုတ်ခွာသွားပြီးဖြစ်ပေမဲ့လေတခြားအကြောင်းအရာတွေကြောင့်မိုးအများပြားရွာသွန်းဖို့ရှိကြောင်းအဲ့လိုရွာတဲ့အခါမှာပုံမှန်မိုးရွာတယ်လို့မျိုးမဟုတ်ပဲတခါတည်းရဲ့နေရွက်ကြားရွာချင်းမျိုးဖြစ်ကြောင်းလည်းသူကဆက်ပြောပါတယ်မြဝကျွန်းပေါ်မှာမုတ်တုံလေးဆုတ်ခွာမှုတက်နေတဲ့အတွက်ကြောင့်ဘကိုးတိုင်းမှာပြီးခဲ့တဲ့ရက်ပိုင်းကနေစတင်ကမိုးသေးထန်စွာရွာသွန်းပြီးစံချိန်တင်ရှင်နှိမ့်ညွတ်မှုကြောင့် KJS scan 36ခုမှာအိမ်အောင်စု 3465 စုရှိပြီးရေပိတ်သိမ့်ပြည်သူ 14,000 ကျော်ရှိတယ်လို့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လဲနေရာချထားရေးဝန်ကြီးဌာနကထုတ်ပြန်ထားတာပါ
Tapian di kene outdoor saya mah lego mew malay jenis mew mule pih poni pih terlu. Tanya kuni kese peni de sui yang tamai ini bo kese ini atema. Okey tak kuse yang nengasih yang ada tenta naku pih bare. Lego baru jenaruh melaya jenaruh bahwa biar saya lagi alam musim. Lego mew ini lego sini ajaran baru di sini nak di mana jika kau di nak jumpa lagi baru ni hari baru. ที่เราไม่รู้เรื่องเลยก็จะเราคุยแต่ที่เราเองนะประเทศเราดีๆอ่ะเพียงเท่าใดเราอยากจะให้เราเชื่อมันดีๆที่จะทำการประมาณนั้นยังไงไปจะรู้จักมันนะครับลูกเด็กเขาเลยเราเราชิบาร์เลยจ้าโอเคครับเขาเลยเราช่วยมาเจาะเลยจ้าครับคุณจะรู้ตัวเองว่าเช่นนี้เรื่องนี้จะเดือดช้าหรือไม่พอใจเลยเจ้าหน้าช่วยอะไรก็จะรู้ในวันนี้โอเคครับไม่ต้องยึดตัวเดียวอย่าเอาไว้เนี่ยสักครั้งเลยคาริมาลีทูมันยิ่งมันต้องมุ่งเรื่องมุ่งอยากต้องมุ่งเจ้าหน้าที่จงจุยยาเจ
Kemen Tazong, Molly Wadanesra Bida, Nunjamu Uzi, Tanama, Nunjaimu Ula Tungapio Bare. Nimanangani Motong so qua Dabi Bagale, Bingla Bele Oma, Mondai, Lippi Anne Yawuni Pilan and Bue Shidong, Dangu Bele Bagani, Mondai a drink and Dinda Duji Ladam Yoshide a drug, Motong so Dabi Mele Muya Tomu Piame and Nita Mishijang Lithi Yavare. Salabi, CNN Red Hanae, Nangara Renu Densapi, Ame Meganga, Istrenigo, Sidin Bonnet, Leonis Silu Dwamelu, Gangawi Winji got Piosu, like the Renu Densapi Bank, ya. Americanga, how much Sidu Jamane, Sipwe Pibone, Istrego Tokan Yang Piadale Nine, Istrenga Nido, Sidin Momiane, Lamia Silu Doma Pijau, Murigan Kawa Winji, Rio String of Yoja Kero, Rida Renu Popia, Tawari. ハマスへ避難ねたかいもやがイスラエルへソリーササイン訪問便れ途中を落下後、アンダウシェ批示や言い訳便、ビロケ便避難状、アメリカ総理が輸出したじま、オーストラリア表情者も、トップを経験批判れ。ハマスの中にもやが、戦争に見合わせて、イスラエルへまとめた弾を見合わせた回復復批、アルバラシアにが、イスラエルへ妙妙を応援を展開けた批判れ。 イスラエルがハマスを破壊したかいもを突破ねえねえ。アルバラシアには加沢海岸でだが、レジャン対海岸や、ビエンハンスはビロを蹴られ。アリ対海岸でじゃ、ナバスローマ提唱をやねえちしけらぴぱれ。そうはプリパカが、アシエラバインティラマ、アチゾンスボエティクル、サーティンパパフラナイメチネゴ、チェンチョンネラぴぱれ。テゾンやてま、アメリカナガンダ、トウンタムネパワネロ、シアナズレンタナガ、アルバラシアネルぴょぴゃ蹴られ。 American高位武器Rio Stinger、USS Gerard Art4Carrier、レーデンでも撃ったね。大会一戦でも撃つ後、見れっぺんね、失敗ま、イスラエル内側にいる、東洋やアメリカ部屋に蹴られ。アリ一戦でも撃つま、バイデンスネタイ、クルーサー一戦でも撃つね、バイデンスネタ、ピャデモリーセンパワーな蹴られ。アメリカアリティダマ、アメリカンリーダマ、F-35、F-16、 ไต่เลี้ยงเอาต้มยิบเพี้ยนทายเอ็นซีซีเนโอเล่ลูกสาวเขยเอลออสเตรเลียเปียจากเขวานเองท่ามีอเมริกันก็อิสราเอลเล่นแข่งยาเล่ทั้งฝั่งไปด้วยเมลตุกัสโซวานเองอเมริกันทำหน้าจบไปนั่นเองอิสราเอลคุณยิ่งโชว์เบนจามินเนเธอร์ยาฮูโรก้าอัลเดวาลาเชียนีมาฟงสัตว์เว็บีส่วนหนึ่งเขยจาวานเองอันนี้เนาะอิสราเอลตั้งความยาด้วยนอกจากคุณยิ่งทั้งฝั่งยาโปสังท่าจานเองแล้วมันจะไปด้วยนอกจากคุณยิ่งทั้งฝั่งยาสลับโปสังไปว่าพี่เจ้าไปนั่น
Hassan, Reagan Kawai Wunji, Ryo Stene, Israel Kawai Wunji, Jeff Gallant Hogale, Israel Reagan Kuni Taubong Yane Padabi, Talibovin Satwe Sunui Kejawari. Tainangama, Demananga Sanya Damahoundu, Attack Hanyamuma, Dania Shiduha, Nimapeko, Tapi Dinchang Dore, Sudadrin, Selectin Set Pivak, Ya. ထိုင်းနိုင်ငံမှာဒိမတ်နိုင်ငံဆိုင်ရာတာမဟောင်းဝီချစ်ဝီချမန်ဓာတ်ထုတ်အသက်ခံခဲ့ရမှုမှာလူတက်မှုပြင်ဖန်ဆင်းအလို့ရှိနေတယ်မြန်မာလူငယ်တူကအော်တိုဘားကိုရရနေတွေထုတ်ပြန်ခဲ့ပါတယ်ရခုအချိန်ကြီးအဲ့ဒီလူတက်မှုမှာတူဦးလေးတော့တန်ရရှိလူကအသက် 16နှစ်အရွယ်မြန်မာနိုင်ငံသား
ထိုင်းတမဟောက်တေဆုံးမှုဖြင့်တနင်္လာရှိလူကစနေမာလာစကိုရနေကလေးကတေဆုံးလို့အတွက်အလုံးလောက်ကင်ပေးခဲ့သူဖြစ်တယ်လို့သတင်းများထွက်ပေါ်လာခဲ့ပါတယ်။တနင်္လာရှိလူကစေတုတမသူဖြစ်တယ်လို့ရဲချုပ်အတာဘုကပြောပါတယ်။ CCTV မှာတနင်္လာရှိလူကတေဆုံးလူရနေတော့စနေမာလာ25ရက်နေ့မှာရောက်ရှိလာခဲ့တာကိုမြင်တွေ့ရပါတယ်။ဝှစ်ချစ်ကလည်းတနင်္လာရှိလူကဂေဒီကောက်ဖွင့်ပြီးအိမ်ထဲဝင်ပေးခဲ့တာကိုမြင်တွေ့ခဲ့ရပါတယ်။ 3月9日，丹尼亚西鲁加，第三路和巴塔马达平，大概开过西江，埃里纳第三路加，独立亚特路路面上脱皮脱粉西江，独立亚特埃纳勒马丹尼亚西鲁加，第三路和埃里安卡帕索贝恩前桥开江，丹尼亚西鲁加，第三路和达平阿提大概开边，但我西勒不西面有可以脱皮脱粉西江，也得发个标价给我嘞。 တေဆုံးလူဝေချီရဲ့မိုဘိုင်းဖုန်းပြနေတက်ပလက်ကွန်ပျူတာများကအဲ့ဒီအိမ်မှာပျောက်ဆုံးနေပြီလက်ဖာရိုခရန်ရှိအေဒီအမ်မှာဝေချီအကောင့်နဲ့မှာဝေချီများလဲထုတ်ယူခံရရတယ်လို့ရဲတပ်ဖွဲ့ကပြောကြားခဲ့ပါတယ်။အဲ့ဒီနောက်တန်ရရှိလူကမိုချီပတ်စကမှတ်တိုင်းမှာမြန်မာနယ်စပ်ရှိချင်းရိုင်းပြည်နယ်တို့ထွက်ခွာသွားခဲ့တယ်လို့ရဲတပ်ဖွဲ့ကပြောကြားခဲ့ပါတယ်။အဲ့ဒီတန်ရရှိလူကစနေမာလာ
မတ်စစ်ပွဲကြောင့်ရင်းနှံစိမ့်စင်းနှုံးတွေမြင့်တက်လာခဲ့ပြီးရှယ်ယာဈေးတွေကျဆင်းခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါတယ်ခင်ဗျာ။ဂါဇာကမ်းရောင်ဒေသမှာဟာမတ်စ်လက်နက်ကိုင်အဖွဲ့ရဲ့ပြင်းထန်တဲ့တိုက်ခိုက်မှုတွေကြောင့်အစ္စရေးအစိုးရကစစ်ကြေညာခဲ့ပြီးနောက်ပိုင်းအော်တိုဘားလ9ရက်နေ့မှာရင်းနှံစိမ့်စင်းနှုံးများမြင့်တက်ခဲ့ပြီးရှယ်ယာစင်းနှုံးများကျဆင်းသွားခဲ့တယ်လို့ AV သတင်းတွေဖော်ပြထားပါတယ်။အမေရိကန်ကြော်ရောင်းကြော်ဝဲကုန်စည်အစုရှယ်ယာများကျဆင်းခဲ့ပါတယ်။အမေရိကန်ရဲ့ကိုလံဘတ်စ်နဲ့အားလိုက်ရဖြစ်တဲ့အော်တိုဘားလ9ရက်နေ့မှာငွေတိုက်စာချုပ်ဈေးကွက်ကိုပိတ်ထားတော့လဲ New York Stock Exchange နဲ့ Nasdaq Stock Exchange တို့ဆက်ဖွင့်ထားမှဖြစ်ပါတယ်။ရင်းနှံဈေးနှုန်းများကတစ်စီကို3ဒေါ်လာကျော်ထိမြင့်တက်ခဲ့တာဖြစ်ပါတယ်။အရှိရဲ့လက်ပိုင်းမှာပဋိပက္ခများဖြစ်ပွားချိန်မှာရင်းနှံဈေးနှုန်းများမြင့်တက်လေရှိပြီးထောက်ပံ့ရေးခွင့်ဆက်ပြတ်သားဝင်အန်ရယ်နဲ့ရှင်ဆိုင်ရလေးရှိပါတယ်။ဒေတာနဲ့ရှင်းတဲ့ထောက်ပံ့မှုတွေအလင်းပြတ်သွားတာဒါမှမဟုတ်ရေနံဈေးတွေမြင့်တက်လာတာဟာစွိုင်းရင်ဈေးကွက်တွေကမ္ဘာလုံးဆိုင်ရာထောက်ပံ့ရေးကွင်းဆက်တွေနဲ့ပထဝီနိုင်ငံရေးဆိုင်ရာအခြေအနေတွေကိုပုံကိုရှုပ်ထွေးစင်နိုင်ပါတယ်လို့ရင်းနှီးမြှုပ်နှံမှုနဲ့ဈေးကွက်အကြံပေးကုမ္ပဏီ SPN Asset Management မှကြွမ်းကျင်သူ Stephen Ennis ကပြောကြားခဲ့ပါတယ်။လက်ရှိဖြစ်ပွားနေတဲ့ Israel Hamas နှိပခါကရေနံထုတ်လုပ်မှုပမာဏကိုတိတာထင်ရှားစွာတည်ရောက်မှုရှိသေးတော့လဲအရှိရဲ့ဘက်ဒေတာမှာပထဝီနိုင်ငံရေးတည်မောင်းမှုပုံမမြင့်သက်စေခဲ့တယ်လို့ Ennis ကပြောပါတယ်။ရေနံဈေးများကပြီးခဲ့တဲ့လကတစ်စီကိုဒေါ်လာ90ခန့်မှာအနည်းငယ်ကျဆင်းခဲ့ကပြီးခဲ့တဲ့သတင်းဘက်ကတိတာစွာကျဆင်းခဲ့တာဖြစ်ပါတယ်။အော်တိုဘားလရှင်းနေကရေနံစိမ့်စေးလုံးစံတတ်မှတ်ချက်အရနယူးယောက်မာကန်တိုင်း HH မှာအီလက်ထရောနစ်ကုန်တယ်မှုတန်ဖိုးက3.1ဒေါ်လာမြင့်တက်ခဲ့ပြီးရေနံတစ်စီကို85.6ဒေါ်လာရှိခဲ့ပါတယ်။နိုင်ငံတကာကုန်တယ်မှုတန်ဖိုးအရရေနံတစ်စီကို3.13ဒေါ်လာမြင့်တက်ခဲ့ပြီး89.68ဒေါ်လာရှိခဲ့ပါတယ်။အဲ့ဒါနဲ့အတူအော်တိုဘားလရှင်းနေမှာနိုင်ငံတကာရွှေစည်းနှုန်းကလည်းတည့်ရခိုင်လုံးမြင့်တက်ခဲ့ပြီးရွှေတအောင်ဆကို1,664.3ဒေါ်လာထိရှိခဲ့ပါတယ်။ဟာမတ်စ်ဖွဲ့ရဲ့တိုက်ခိုက်မှုအပြင်အော်တိုဘားလရှင်းနေမှာအစ္စရေးအဓိကစတော့ရှယ်ယာဈေးကွက်က6.9ဒေါ်လာကျဆင်းခဲ့ပါတယ်။အရှဘာရှိုင်းစတော့ဈေးကွက်က3,400ခန်းတော့ဟောင်ကောင်ရှိဟမ်ဆန်အင်ဒက်စ်မှာ3,200ခန်းတော့ကျဆင်းခဲ့ပါတယ်။ CNN တရင်ဌာနရဲ့နောက်ဆုံးသတင်းတပုတ်အနေနဲ့အာဆာသတင်းကိုတင်ဆက်ပေးပါမယ်။2024 AFC ဖူးစဲအာရှကပ်ပြိုင်ပွဲရဲ့ရှေ့စစ်ပွဲအောင်မြင်သွားတဲ့မြန်မာအတင်းဟာအဲ့ဒီပြိုင်ပွဲကိုရှင်ပြိုင်ခွင့်ရရှိသွားပြီဖြစ်ပါတယ်။သတင်းပြည်စုံကိုတင်ဆက်ပေးပါခင်ဗျာ။မြန်မာအသင်းဟာ2024 AFC ဖူးစဲအာရှကပ်ခြေစစ်ပွဲအုပ်စုဒုတိယမြောက်ပွဲစဉ်အဖြစ်အိန္ဒိယအသင်းနဲ့ကစားခဲ့တာမှာ5-2နဲ့အနိုင်ရရှိပြီးခြေစစ်ပွဲအောင်မြင်ကနောက်ဆုံးအဆင့်ပြိုင်ပွဲရှင်ပြိုင်ခွင့်ရရှိသွားခဲ့ပြီဖြစ်ပါတယ်။မြန်မာအသင်းအတွက်တွင်းကိုတွေကိုမြို့သက်အောင်က2-0တိုင်းဖွဲ့အောင်နှိုင်းမင်းထွန်းနဲ့အိန္ဒိယအသင်းဘက်က4-0ကိုတွင်းယူခဲ့တာပါ။မြန်မာအသင်းဟာအုပ်စုအဖွဲ့ပွဲစဉ်တုန်းကပါလက်စတိုင်းအသင်းကို2-2နဲ့အနိုင်ရရှိခဲ့တာကြောင့်အုပ်စုတွင်2ပွဲကစားပြီးမှ2ပွဲစလုံးအနိုင်ရရှိခဲ့တာဖြစ်ပါတယ်။မြန်မာအသင်းရဲ့အုပ်စုအသွင်းပြိုင်ပွဲတာဂျီကစ္စတန်အသင်းကလည်း2ပွဲစလုံးအနိုင်ရထားတဲ့အတွက်မြန်မာအသင်းနဲ့အတူ2024 AFC ဖူးစဲအာရှကပ်ပြိုင်ပွဲကိုရှင်ပြိုင်ခွင့်ရရှိသွားခဲ့တာပါ။မြန်မာနိုင်ငံဖူးစဲနဲ့တဲတောင်ပင်ကော်မတီဥက္ကဋ္ဌဒေါက်တာရဲမွန်ထုတ်ကဒီနိုင်ပွဲဟာမြန်မာဖူးစဲလောကတစ်ခုလုံးကိုကိုးစားပြုပါတယ်။အနေနဲ့အရရမှာရှိတဲ့အသင်းပိုင်ရှင်တွေ၊ဒီပြတွေ၊ကစားသမားတွေအားလုံးကိုလည်းကျေးဇူးတင်ပါတယ်လို့ပွဲပြီးမှပြောခဲ့ပါတယ်။မြန်မာဖူးစဲအသင်းဒီပြချုပ်ကတော့ပြိုင်ပွဲမစတင်ခင်ကတည်းကသူ့ရဲ့အသင်းဟာဒီပြိုင်ပွဲမှာခြေစစ်ပွဲအောင်မြင်နိုင်မယ်လို့ယုံကြည်မှုရှိနေကြတာဖြစ်ပြီးအိန္ဒိယအသင်းကိုအနိုင်ရရှိခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်လို့ပြောခဲ့တာပါ။ပ
ပန်လော့ကကစားသမားတွေအားလုံးကျွန်တော်ရဲ့ဒီစနစ်အတိုင်းကစားနိုင်ခဲ့ပြီအကောင်းဆုံးပုံစံပြသနိုင်ခဲ့ပါတယ်ဒီနိုင်ပွဲအတွက်ကစားသမားတွေအသင်းကတာဝန်ရှိသူတွေနဲ့ပရိသတ်တွေအားလုံးကိုကျေးဇူးတင်ပါတယ်လို့ပြောခဲ့ပါတယ်မြန်မာအသင်းဟာ2024 AFC Futsal Asian Cup ခြေစစ်ပွဲအုပ်စုနောက်ဆုံးပွဲစဉ်အဖြစ် Asian Tajikistan အသင်းနဲ့အောက်တိုဘာ17ရက်မှာရှင်ပြိုင်မှာပါဒီပြိုင်ပွဲရဲ့နောက်ဆုံးအဆင့်ပြိုင်ပွဲကိုထိုင်းနိုင်ငံက Asian အဖြစ်လက်ခံကျင်းပသွားမှာဖြစ်ပါတယ်CNN သတင်းဌာနရဲ့2023ခုနှစ်အောက်တိုဘာ10ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကြည့်ရှုအားပေးတူတူအားလုံးရှင်လန်းရှမ်းမြေကြပါစေခင်ဗျာ